ကိုစိတ်နှပြချမ်းမှချမ်းသာကြပါစေလို့ဥစွာပနာမမေတ္တာပို့သပါတယ်နော်ဒီနေ့ညမှာတော့ကျွန်တော်ငွေကိုလက်ထဲကိုကောင်းတဲ့ငွေတွေရောက်လာဖို့ပေါ့နော်ကောင်းတဲ့ငွေတွေရောက်လာဖို့စီရင်ရတဲ့အစီအစဉ်လေးတစ်ခုအကြောင်းပြောပြမယ်အဲ့တော့ကောင်းတဲ့ငွေတွေရောက်လာတယ်ဆိုတာပတ်စံအသစ်တွေရောက်လာလားဆိုတော့မဟုတ်ပါဘူးအကုသိုလ်ကင်းတဲ့ပစ္စံတွေရောက်လာဖို့ပေါ့နော်အကုသိုလ်ကင်းတဲ့ပစ္စံတွေကိုအကုသိုလ်မလုပ်ရဘဲနဲ့ကုသိုလ်ကောင်းမှုလုပ်ရင်းနဲ့ကိုယ့်စီကိုငွေတွေကောင်းကောင်းမွန်မွန်ဝင်လာဖို့လို့ဆင်ရတဲ့ကျွန်တော်ဂမ္မီယအစီအစဉ်လေးတစ်ခုကြောင့်ပြောပြပေးမယ်နော်ဒီအစီအစဉ်လေးကတော့ဟိုးလွန်ခဲ့တဲ့၈နှစ်လောက်ကကျွန်တော်ဒီလိုအဓိဋ္ဌာန်လေးတစ်ခုလုပ်တဲ့အချိန်မှာဖိုးတောင်ရက်မှာဒီအစီအစဉ်လေးရခဲ့တာပါလို့နော်အဲနောက်တစ်ခုကတော့အကုသိုလ်ကင်းတဲ့ငွေရဖို့လို့ဆိုတာကိုယ့်ကိုပြင်းရဲကန်းတဲ့သူကလည်းအကုသိုလ်ကင်းတဲ့သူတွေပတ်စံလိုချင်တာပေါ့ရချင်တာပေါ့နော်အကုသိုလ်ကင်းတဲ့သူပတ်စံရတယ်ကိုကလည်းပတ်စံရှာရတာအကုသိုလ်ကင်းတဲ့ပတ်စံရအောင်ပေါ့နော်အဲ့တော့ကိုယ့်စီကိုကောင်းတဲ့ငွေတွေဝင်လာဖို့လို့အတွက်ကောင်းတဲ့ငွေတွေဝင်လာဖို့လို့အတွက်ပေါ့နော်ဝင်လာဖို့လို့အတွက်ကျွန်တော်တို့ကအစီရင်လေးလုပ်ထားရတယ်အစီရင်ကလည်းခက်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 အစီရင်တော့မဟုတ်ပါဘူးကျွန်တော်တို့ဖန်ခွက်သေးသေးလေးတစ်ခွက်ရှိရဆိုရင်ရတယ်ဖန်ခွက်သေးလေးတစ်ခွက်ရှိရဆိုရင်ရတယ်နော်ဖန်ခွက်သေးလေးတစ်ခွက်လို့မယ်။ဟုတ်တယ်ဒါလေးလဲလိုက်ပါ။ဘာလို့လဲထည့်ပြလိုက်။ကြောက်ရတာလို့ရှိတယ်။ဖန်ခွက်သေးလေးတစ်ခွက်လို့မယ်။ပြီးတော့ပတ်စံသေးရလို့မယ်။ပတ်စံလည်းသုံးပြရတာမျိုးဆွန့်ပြရလို့မဟုတ်ဘူးနော်။သုံးပြအောင်ဆွန့်ပြရမဟုတ်ဘူး။အရန်ထူးဆန်းတဲ့ပတ်စံဝင်တယ်။တကယ်စေတနာကောင်းတဲ့သူတွေနဲ့ဆုံရတယ်။ကောင်းတဲ့သူနဲ့ဆုံရတယ်။အဲဘယ်လိုပြောမလဲ။ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်လည်းအဆင်ပြေတယ်။နံပါတ်၁ဖန်ခွက်တစ်ခွက်လို့ပါမယ်။ဖန်ခွက်ကကိုင်းပါလဲရတယ်မပါလဲရတယ်သင်းသေးဆိုလဲရတယ်เนาะဖန်ခွက်တစ်ခွက်လိုမယ်နောက်ပတ်စံတရွက်လိုမယ်ပတ်စံလည်းပဲ100တန်ရတယ်50တန်ရတယ်1000တန်ရတယ်5000တန်1000တန်ကြိုက်တန်ရတယ်ဒါပေမဲ့အဲ့ပတ်စံလှူမှာเนาะလှူရမှာဖြစ်တဲ့အတွက်မိမိသဒ္ဓါဖြစ်တဲ့ပတ်စံကိုပေးပါအညစ်အကြေးအနာအဆာမရှိတဲ့ပတ်စံမျိုးပေးပါပေါ့เนาะနောက်ဖန်ခွက်တစ်ခွက်လိုမယ်ကိုင်းပါလဲရတယ်မပါလဲရတယ်သင်းနေရတယ်ကြီးနေရတယ်အဲ့ဖန်ခွက်တစ်ခွက်ရောပတ်စံလိုနောက်တစ်ခါဆန်လိုမယ်ဆန်ပေါ့เนาะဆန်လိုမယ်အဲ့တော့ပရမအုပ်ကတော့ကျွန်တော်တို့ကပတ်စံကိုကြောချိုးမယ်ပတ်စံကြောလိုက်မယ်ကြောလိုက်တဲ့အခါမှာသောက်ထိုးမလိုက်ပါနဲ့ပေါ့နော်ဒီမှာပတ်စံဒါဆိုရင်ဒါပြောင်းပြန်လာပေါ်တာနော်တပေါင်းကြက်အဲအဲ့ဒါဆိုရင်ကနန်းအဲ့ဒါကိုကြောလိုက်လိမ့်မယ်ဒါဆိုကြောဖြစ်သွားပြီပေါ့နော်ကြောလိုက်မယ်ကျွန်တော်တို့ကြောပွဲတွေကိုပတ်စံထိုးတဲ့အခါကြောလိုက်တယ်လို့မလို့ကြောလိုက်မယ်နော်အဲ့တော့ပတ်စံလေးကိုကြောထိုးပြီနော်ထိုးပြီးရင်ကျွန်တော်တို့ကအောက်မှာဖန်ခွက်ရှိမယ်သေးသေးရကြီးရရတယ်အဲ့ကြောလိုက်တဲ့ကိုဒီကြောလေးတွေကိုနော်ကြောလေးတွေအောက်မှာဖန်ခွက်ရှိမယ်ဒီမှာဖန်ခွက်ကဲကြောရဖြစ်ပြီနော်ဒီကြောလေးတွေကိုစံထည့်မယ်စံထည့်မယ်စံထည့်တဲ့အချိန်မှာဒီကြောရဲ့အောက်မှာကဒီလိုအပေါက်ကလေးရှိရဖြစ်တဲ့အတွက်စီတွေထည့်သလိုမျိုးကြောလေးကိုထည့်သလိုမျိုးကြောလေးကိုထည့်မယ်ဘာထည့်မှာဆိုစံထည့်မှာစံထည့်လိုက်မှာစံထည့်တဲ့အခါကျလို့ရှိရင်ကိုကဆူတောင်းမယ်ကောင်းတဲ့ငွေတွေဝင်လာပါစေကောင်းတဲ့မိတ်ဆွေတွေနဲ့ဆုံရပါစေကောင်းတဲ့အကြောင်းအရာတွေကောင်းတဲ့နော်ကောင်းတဲ့မိတ်ဆွေတွေကောင်းတဲ့အလုပ်တွေကောင်းတဲ့ခွင့်တွေရပါစေဆိုပြီးတော့ဒီငွေဆက်ကူကြောတွေကိုစံသွင်းထည့်မယ်။အောက်ကဖွင့်ခွင့်တွေကိုစံနေရကြနေမယ်နော်။အောက်ကဖွင့်ခွင့်တွေစံနေကြမယ်။ဆရာလက်နဲ့ထည့်ရမှလားဇွန်းနဲ့ထည့်ရမှလားဘာနဲ့ထည့်ရမှလဲပေါ့နော်။ဘာနဲ့ထည့်ရမှလဲပေါ့နော်။ဘာနဲ့ထည့်ရမှလဲအဲ့ဒီထည့်ရမယ်ခါကိုယ်အစဉ်ပြေတဲ့တိုင်းလေးထည့်မယ်။ကိုယ်အစဉ်ပြေတဲ့တိုင်းလေးထည့်မယ်နော်။ထည့်မယ်ထည့်ရင်တော့ဆူတောင်းမယ်။အဲ့လိုဆူတောင်းတဲ့ခါကျရင်ကောင်းတဲ့ငွေတွေဝင်လာပါစေကောင်းတဲ့မိတ်ဆွေနဲ့တွေ့ရပါစေကောင်းတဲ့ခရီးတွေသွားရပါစေကောင်းသောမေတ္တာတွေရပါစေစသည်အားဖြင့်အဲ့ဒါကိုဆန်လေးတို့ကြိုက်ထဲမှာဒီဖန်ခွက်ကလေးပြည့်သွားတဲ့ဒီထဲမှာဖန်ခွက်ကသိသိကြီးပြီးရင်အဲ့ပစံလေးကိုစိုက်ထားမယ်စိုက်ပြီးလို့ရှိရင်ဖျားအောင်လူထားမယ်ညစွာဖျားရှင်ကလူရမ်းမာကြီးဖျားလို့ဖျားအောင်လူထားမယ်နော်အဲ့လိုဖျားအောင်လူထားတာလူထားပြည့်ခါမှာမိမိထံမှာသီလရှင်တွေစွန့်ဆိုင်ရပြီဆိုရင်ဆန်ရောပစံရောကိုသီလရှင်ကိုလောင်းလိုက်မယ်လောင်းလမ်းမယ်အဲ့လိုလောင်းလမ်းမယ်ဆိုရင်ဘောနောကောင်းတဲ့ပစ္စံတွေလည်းဝင်လာလိမ့်မယ်ဝင်လာမိတဲ့ပစ္စံလည်းစေဘဝကလည်းဖြစ်မသွားဘူးနောက်တစ်ခါသူများအလိမ်မခံဘူးเนาะအမှားမှားရင်းရင်းနဲ့အဆုံးရှုံးနေနိုင်မရှိဘူးဘောနောဘယ်လိုပဲဖြစ်ဖြစ်အဲ့ဒီပစ္စံလေးတွေ့ရခဲ့ဆန်လက်သုတ်ကံနဲ့နေမယ်ဆန်လက်သုတ်နေမယ်ဘဝမှာငွေအလေလွဲမရှိပဲကောင်းတဲ့ငွေတွေဝင်လာခြင်းကောင်းတဲ့မိတ်ဆွေတွေတွေ့ရခြင်းကောင်းတဲ့ကုသိုလ်တွေလုပ်ရခြင်းဆိုတာတကယ်အကျိုးတူရှိကြတယ်ဆိုတဲ့အကြောင်းလေးကိုနှစ်ပေါင်းများစွာတသက်သာရကများစွာလို့လည်းဒီနေ့ညမှာကျွန်တော်မိတ်ဆွေများအတွက်အထူးလိုက်အစီအစဉ်ဆိုပြီးတော့စီစဉ်တင်ဆက်ပေးလိုက်ပါတယ်မိတ်ဆွေများကောင်းသောငွေတွေ
နော်အုံအုံထအောင်ဝင်ပါစေကောင်းသောမိတ်ဆွေတွေနဲ့ဆုံနိုင်ပါစေမေတ္တာရှိသူတွေနဲ့နှီးဆက်နိုင်ပါစေရံသူအပေါင်းနဲ့ကင်းဝေးနိုင်ပါစေမိမိကြိုးစားအားထုတ်ရတဲ့ကိစ္စအဝဝအလုံးအလွဲအကျော်အထင်းတော်မရှိဘဲအမိမောက်တဲ့နဲ့အောင်မြင်ကြပါစေလိုရာဆန္ဒရှိသည်မြကျန်စီသည်မြအားလုံးပြည့်စုံချမ်းသာအောင်မြင်ကြပါစေဣရိယာကိုကောင်းသောသီလကိုစောင့်တည်၍ခုနှစ်သားသမီးရဲ့အကျိုးစီးပွားကိုရှေ့ရှုပြီးမေတ္တာကြီးစွာနဲ့ရှင်းမြတ်အပ်သည်ထို့ကြောင့်ဣရိယာကိုဆောင်ရွက်သောခုနှစ်သားသမီးအလုံးတို့သည်အမှန်မဟုတ်ချကောင်းသောငွေများအထူးဝင်ပါစေလို့ဒီနေ့ကနေဆန္ဒပြုသစ္စာဒိဋ္ဌံပြုပါတယ်လိုရာဆန္ဒအားလုံးပြည့်ကြပါစေလို့နော်